creation ကိုစိတ်ဝင်စားတဲ့ baby လေးတွေအတွက် 3D smart painting pen လေးအသစ်ရောက်ထားပါတယ်ရှင်။ recharge ပဲပါရှင်။ power clock ကိုနေထားမယ်။အနီးကနေအစိမ်းကိုပြောင်းမိဆိုလို့ရှိရင်ကျိုးလေးကိုထိုးထည့်မယ်။ lamp post လက်ညှိုးစလပါ။ low temperature မို့မပူပါဘူးနော်။ဆွဲခြင်းနဲ့ပုံလေးပုံမှာ plastic အချီလေးခံပြီးတော့ဆွဲလို့ရပါပြီရှင်။စကူထရအတိုင်းလက်တွေ့အကောင်းခဲ့ဖို့အတွက်အကောင်းဆုံးပါပဲနော်။စကရင်တိုင်းရှော့ပြီးကြလည်းဖြစ်ပါတယ်နော်။ပန်လေးမှာရှိတဲ့အစင်းရောင်လေးလေးမှကျိုးလေးကိုထည့်ပေးပါနော်။အပြာနဲ့ပန်2ရောင်ရှိပါတယ်ရှင်။ကျိုးခွေလေးက3ခွေပါပါပါ။ပါဝါဘတ်တန်လေးကိုနှိပ်ပြီးခဏလေးစောင့်ပေးပါနော်။အစင်းရောင်လေးကိုပြောင်းလာတဲ့အခါကျမှကျိုးလေးကိုထည့်ပေးပါရှင်။ပန်လေးရဲ့အနောက်မှာအပေါက်လေးပါပါတယ်။အဲ့ဒီကိုကျိုးလေးထည့်ပေးရမှာဖြစ်ပါတယ်။စကူရှိတိုင်းအကောင်းထည့်ဖို့နိုင်မှာဖြစ်ပါတယ်ရှင်။ဘောပင်လေးလိုဖြစ်တာကြောင့်အသုံးပြုရလေးလေးကိုပါရရှင်။လိုတက်ပီချာဖြစ်တဲ့အတွက်ကြောင့်လို့မပူပါဘူးနော်။လက်မလေးကပေါ့စ်ပါရှင်။ညိုလေးက start ပါ။ဘေဘီဒိုရွှေမမိုင်းနိုင်ပါရှင်။